ဒီစီအာအီစီအာအီကြော်စင်ဟင်းရဲ့ဒီဇင်ဘာလခုနှစ်ရက်နေ့ထိခုနှစ်ရက်သားနေ့များအတွက်တပတ်စာဆောင်းရှောင်းရံထူးဆန်းကြီးကိုကျွန်တော်တို့ရဲ့မင်းတင်ကခြံနေကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့တစ်နေ့ဖြစ်ပါစေဒီဇင်ဘာလတရနေ့ရက်နေ့ပြီးတော့ဒီဇင်ဘာလခုနှစ်ရက်နေ့ထိတပတ်တာကံကြမ္မာကိုစတင်ဟောကြားပေးမှာဖ
အဲ့တော့ကိုယ့်ရဲ့ယင်ထဲမှာကြိတ်မနှံခဲမရဖြစ်တဲ့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရတဲ့လူတယောက်ကိုဒေါသအလျောက်အဲ့တော့ယံတွေးဖို့တုံ့ပြန်ဖို့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးလုံးတဲ့မလုံးတဲ့ကိုယ်မှာဘယ်လိုမှစဉ်းစားလို့မရဘဲနဲ့တွေးတာနဲ့ယံတွေးမယ်ပြဿနာရှာမယ်ဆိုတော့စိတ်တွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရညောင်းနဲ့တောင်းတာရည်မှန်းချက်ကတနင်္လာသားသမီးတွေစိတ်ရည်စိတ်ဝင်မကြုံပဲလုံးသမျှအမှားတွေမကြုံပဲဘဝမှာကြက်ကြန်နနာရက်တည်နိုင်ဖို့ကိုပဲဒါကိုရဲ့ယင်ထဲမှာမျောလင်းတောင်းတာနေပါလေမမျောလင်းမဲနဲ့တင်းငွေသားသမီးတွေဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့မိမိကိုဒုက္ခပေးတဲ့လူကိုကလစားချေရတာမျိုးအဲ့လိုဟာမှုကြုံပေးရပါလိမ့်မယ်နော်စိတ်ညစ်ဆန်တဲ့ပတ်သက်ပြီးကိုယ့်ရဲ့ဘဝကကြပါတဖြည်းဖြည်းနဲ့ကံဆိုးမိုးမောင်းလေးလာမှာကိုတွေးပြီးတော့စိုးရင်ပူပန်မှုတွေများပြီးစိတ်ညစ်ရတာမျိုးတွေကြုံပေးရတတ်ပါလေငယ်ရွယ်တဲ့တင်းငွေသားသမီးတွေကံစားတာမှာဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ကြီးပွားဖို့ချမ်းသာဖို့ဘယ်ကနေဘလို့စလုပ်ရင်ဘလို့ကောင်းမလဲဆိုပြီးတော့စဉ်းစားမိတာမျိုးတွေဖြစ်ပေါ်နေရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အိမ်တော်ရှင်ဖြစ်လင့်ကစားစံကျင်ပဲလိန်ကိစ္စနဲ့အဆွေခမုန်းဖွဲ့မှုတွေကြောင့်အစမပြေမှုတွေကြုံပေးရတတ်ပါတယ်။အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်ကမျက်နှာများမှုကိုကို၌တစ္ဆာမဲမှုအဲ့ဒါလိုဟာမျိုးတွေလည်းဒီကာလအတွင်းမှာကာလရှည်ကြာဖြစ်ပေါ်တဲ့အတွက်ကြောင့်ပဲစိတ်ဆင်းရဲစရာတွေဖြစ်တတ်တယ်အစမှာတော့ပျော်ရွှင်စရာကောင်းတယ်မဲ့နောက်တစ်ချိန်မှာတော့စိတ်ညစ်စရာမျိုးတွေကြုံပေးရတတ်ပါတယ်ကဲဒီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့3အစ3ကနန်း3အစ3အစုံအဲ့တလို့ဟာလို့ကနန်းမျိုးကိုရှာပြီးတော့ထိုးစေခြင်းပါတယ်ညံတာတွေပြီးတော့ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အိယာအခင်းတွေခေါင်းစွတ်တွေစောင်းတွေအဲ့လိုဟာမျိုးတွေကိုရှော်ဖို့ချင်းအစ်စ်လဲချင်းအားဖြင့်ကိုယ့်အတွက်ညှက်ခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာဘူးဆက်လက်ပြီးတော့တင်းလာသားသမီးများတွေတပတ်တာကကြပါကဲ YouTube မှာတင်မဲ့မိတ်ဆွေများကလည်းကျွန်တော်ရဲ့မူရင်းအတန်တိုင်းပဲတင်ပေးပါနော်အဲ့တော့ဟိုအဖြစ်ဒီအဖြစ်အတန်ကိုအဲ့ဒါပေါက်ပန်းစီတွေလုပ်ပြီးမတင်ပါနဲ့လို့မြေတာရက်ခံပါတယ်နော်တနေ့ကသားသမီးများရဲ့ယင်ထဲမှာဆုံးဖြတ်ချက်တွေမှားတယ်အဲ့ဒါတွေကိုငါဘယ်လိုဆက်လုပ်ရင်ကောင်းမလဲဆိုပြီးတော့အခုယင်ထဲမှာစဉ်းစားပြီးတော့နေတယ်နောက်ပြီးတော့ဆုံးရှုံးသွားတော့ငွေကြေးတွေဘယ်လိုပြန်ရအောင်လုပ်မလဲဆိုပြီးတော့လည်းဒါအခုဒီချိန်မှာစဉ်းစားပြီးတော့နေတာမျိုးတွေဖြစ်ပေါ်နေရတတ်တယ်မျောလင်းတောင်းတာရည်မှန်းချက်ကတော့ငွေကြေးနဲ့ပတ်သက်ပြီးအဖိတ်အစင်မရှိအောင်ရသမျှရှာဖွေသမျှဥစ္စာပစ္စည်းနဲ့ပတ်သက်ပြီးစုဆောင်းဖို့အဖတ်တရားလုပ်ဖို့ကြိုးစားဖို့တွေကိုဒါကိုရဲ့ယင်ထဲမှာမျောလင်းတောင်းတာနေပါတယ်မမျောလင်းမဲ့ဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့မိတ်ဆွေပေါင်းပေးအကြံဉာဏ်ပေးတဲ့အတိုင်းပဲလုံရင်းကန်ရင်းနဲ့တိုးတက်အောင်မြင်တာမျိုးလမ်းစာတွေစတင်တွေ့ရတာမျိုးတွေကြုံပေးရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့တင်းလာသားသမီးတွေကကိုယ့်မှာရှိသောငွေကြေးဥစ္စာပစ္စည်းနဲ့ပတ်သက်ပြီးအဲ့တော့တိုးပွားအောင်လုပ်ဖို့အတွက်ကိုပဲဒါစိတ်ညစ်စရာမျိုးဖြစ်တတ်တယ်ကိုကလှုပ်ရှင်တာတွေလုပ်ငန်းတွေကအများကြီးအဲ့တော့ကိုကလုတ်ပိုင်ဝင်ရတာတခုတည်းပဲရှိတယ်ကို့မှာယင်းဒီညွန့်တန်ဘူကလည်းတမျိုးပဲရှိတယ်အဲ့ဒီဥစ္စာတခုတည်းပဲရပါလိမ့်မယ်လို့ပြပါပါတယ်အဲ့ဒီအတွက်ကြောင့်ကို့မှာစိတ်တော့ကရောက်ရတာမျိုးဖြစ်တတ်တယ်ကိုလုတ်ချင်တာကကိုမြင်တာကနှမျိုးကိုလုတ်ချင်တာကနှမျိုးအဲ့ဒါလိုဟာမျိုးတွေကြောင့်ဒါစိတ်ဆင်းရဲစရာမျိုးတွေဖြစ်တတ်ပါတယ်ငြိမ်ရတဲ့တနင်္လာသားသမီးတွေကန်စာတာမှာဆိုလို့ရှင်တော့မကြခင်မှာခရီးတစ်ခုကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့ဘဝမှာတိုးတက်ရတိုးတက်ချောင်းလေးလမ်းစာတွေစတင်ပေါ်လာပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တငယ်ချင်းမိတ်ဆွေပေါင်းသင်းကြားမှာပတ်ဝန်းကျင်ရဲ့ရှေ့မှာဂုံမငယ်စရာပဲဂုံမငယ်ပဲအကြောင်းလေးဖန်လာရခြင်း။နောက်ပြီးတော့အဲ့လိုမျိုးလူတွေရဲ့ကြားမှာကိုကတပန်းတာခြင်းအဲ့တော့စံနမူနာအဖြစ်
လူတွေရဲ့အသိမှတ်ပြုခြင်းကိုခံရတာမျိုးကြုံတွေ့ရပါလိမ့်မယ်ဒါကတော့အိမ်နောင်ကြီးနဲ့ပတ်သက်ပြီးအဖက်ဖက်ကဆီချမ်းသာစရာတွေကြုံတွေ့ရနိုင်တယ်ထီဝသနာပါလို့ထီထိုးခြင်းနဲ့မိษွေများကတော့ထိုင်ကုန်လေးရဲ့အနီနာအဲ့ဒီထိုင်ကုန်လေးရဲ့အနီနာမှာရှိသောပတ်စံရဲ့နောက်ပိုင်းဆုံးကလန်းတွေကိုယူမယ်ဆိုလို့ရှင်တော့အတိတ်ကောက်မယ်ဆိုလို့ရှင်တော့မိษွေအတွက်အကျိုးရှိရာရှိကြောင်းဖြစ်ပါလိမ့်မယ်ညံတာတွေပြီးပါပြီးကောင်းကျိုးချမ်းသာရရှိဖို့ရရရာအနေနဲ့ကတော့ခွေးများကိုအစာကျွေးမွေးခြင်းအားဖြင့်ကိုယ့်ရဲ့ငင်းခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့အင်္ဂါသားပွင့်မြတ်တွေတပတ်တာကကြပါမယ်အင်္ဂါသားသမီးတွေရဲ့ယင်ထဲမှာအဝေးတည်ရာနိုင်ငံရခြားနယ်ပတ်သက်ပြီးတရင်ကောင်းဆက်ပဲကောင်းတဲ့ရရှိဖို့လောကလဲမှာပြေပြောက်ဆူဆူနဲ့ဘဝမှာအပူပင်ကင်းမဲ့စွာရပ်တည်နိုင်ဖို့ရှေ့ဆက်နိုင်ဖို့ကိုအခုယင်ထဲမှာစဉ်းစားပြီးတော့နေတယ်မျောလေတောင်းတာရည်မှန်းချက်ကတော့အကြက်တဲအခက်ခဲနှစ်ခုကိုရင်ဆိုင်ရမယ့်ကိစ္စဖြေရှင်းရမယ့်ကိစ္စဆုံးဖြတ်ရမယ့်ကိစ္စတွေဖြစ်ပေါ်တတ်ပါလေအဲ့ဒီလူဟာမျိုးတွေမှာလည်းဆုံးဖြတ်ချက်မမှားဘဲနဲ့ကြာကြာနာနာမှန်မှန်ကန်ကန်လမ်းကြောင်းမှန်မှန်နဲ့ဆုံးဖြတ်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်မမျောလေနဲ့ဘယ်လိုမှမဟုတ်ကြုံမလဲဆိုလို့ရှင်တော့ကိုယ်ဘဝနောင်ရေးအတွက်ကြီးပွားချမ်းသာဖို့နောက်မဆုံးပဲရှေ့ကိုဆက်တိုက်ပြန်တိုက်အားတိုက်ကြိုးစားအားထုတ်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့ကတော့မိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေပြောင်းဖို့နေထိုင်ဖို့တွားလာဖို့အတွက်ကိုပဲဒါကူရဲ့ရင်ထဲမှာစိတ်ညစ်ပူပန်မှုဖြစ်ပေါ်နေရတတ်တယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှင်တော့မိသားစုကိုစွန့်ခွာပြီးကိုယ့်ဘဝတိုးတက်ရာတိုးတက်ကြောင်ဖြစ်မဲ့လမ်းစာကိုလှုပ်ဖို့ကြိုင်ဖို့အတွက်ကိုပဲဒါလုံးတဲ့မလုံးတဲ့ချိန်စားနေရတတ်တယ်အဲ့တော့ဘသူတတာဒီကာလအတွင်းမှာလုံးဖို့ပဲရှေ့ဆက်မှာဖြစ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဒီကာလအတွင်းမှာငွေကြေးနဲ့ပတ်သက်ပြီးလုံကြီးခဲကြီးရတာမျိုးအဲ့တော့ငွေကြေးတွေနဲ့ပတ်သက်ပြီးပြည်ပြည်လေးလေးကောင်းကောင်းမွန်မွန်ဖြစ်တဲ့ပုံစံမျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ပတ်စံကိုအကြောင်းပြုပြီးတဦးနဲ့တဦးစိတ်ဝင်ခွဲစရာမျိုးတွေကြုံတွေ့ရတာမျိုးတွေတော့ရှိတတ်ပါတယ်ဒီဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေများကတော့အလွန်ကြိုက်သောရင်းရထားနဲ့ပတ်သက်ပြီးအဲ့ဒီရဲ့နံပါတ်တွေကိုတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍဖြစ်ပါလိမ့်မယ်ဥပမာကျွန်တော်ဆို BMW ကြိုက်တယ်အဲ့တော့ကျွန်တော်ကြိုက်သော BMW ရဲ့နံပါတ်ပေါ့ဗျာအဲ့ဒါလို့စပြီးအားဖြင့်အဲ့တော့ကိုယ်အကြိုက်ဆုံးကိုကဘယ်လိုဟာမျိုးကားကြိုက်လားအဲ့ဒီကိုကြိုက်တဲ့ကားရဲ့နံပါတ်ကလေးကိုတွေ့တဲ့ကားပေါ့ဗျာအဲ့ဒါကိုယ်နဲ့အကျိုးပေးမဲ့ကားနံပါတ်ဆိုင်ကနံပါတ်စသည်အားဖြင့်အဲ့လိုဟာမျိုးကိုတိတ်ောက်ချင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်ကျင်းညာတွေပြီးတော့ဒီကောင်းကျိုးချမ်းသာရရှိဖို့အင်္ဂါသားသမီးများတို့ရေရရာကတော့ကလေးများကိုလက်ဆောင်ပစ္စည်းတစ်ခုခုဝယ်ပေးခြင်းအားဖြင့်ကိုယ့်အတွက်ငန်းခက်တွေအားလုံးပြည့်ပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာအဲ့တော့ကလေးတွေကိုကစားစရာဝယ်ပေးရမယ်နော်အခုဆက်လက်ပြီးတော့ဗုဒ္ဓဘုရားသမီးများတို့တပတ်တာကကြမှာဗုဒ္ဓဘုရားသမီးတွေရဲ့ယင်ထဲမှာကြံစည်သမျှလွဲချုံမှာကိုတွေးပြီးတော့ဆိုရင်ပူပန်မှုတွေအဲ့ဒီကိစ္စတွေအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလင့်တောင်းတာရည်မှန်းချက်ကဘေးကျန်တဲ့ချက်အချက်သေးတွေနဲ့ဆက်လက်ပြီးတော့မကြုံဖို့ကိုပဲဒါကိုရဲ့ယင်ထဲမှာမျောလင့်တောင်းတာနေပါတယ်မမျောလင့်ပဲဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်ပြီးမနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုအစာပြုနေရင်းနဲ့ပဲငွေကုန်ချေကြခက်ခဲဆိုသောဟာမျိုးတွေဖြစ်ပေါ်ရတဲ့အပြင်ပေးရမယ့်ဟာတွေလည်းမပေးနိုင်ဘူးရမယ့်ဟာတွေလည်းမရနိုင်တဲ့အဖြစ်မျိုးတွေဗုဒ္ဓဘုရားသမီးတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့မိသားစုလိုက်စိတ်ဝင်ခွဲစရာတွေနောက်ပြီးတော့စီးပွားရေးကြတဲ့တည်းအဲ့လိုအဖြစ်မျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်လူတွေနဲ့ပတ်သက်လို့ရှိရင်လည်းစီစီလုံးလုံးချစ်ချစ်ခင်ခင်ကြည်ကြင်နာမရှိဘဲနဲ့မုန်းတဲ့မုန်းဝေးတဲ့ဝေးဆိုတဲ့အဟာမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်အဲ့ဒီအတွက်ကြောင့်ပဲစိတ်တော့ကရောက်เสียဆင်းရဲเสียရဖြစ်တတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတွေကန်စတာမှာဆိုလို့ရှင်တော့မိသားစုကိုစွန့်ခွာမယ်ဥစ္စာပစ္စည်းကိုစွန့်ခွာမယ်ကိုယ့်ရဲ့ဘဝမှာအာဟုတုကင်းကင်းနဲ့ရက်တည်နိုင်ဖို့ကိုပဲဒါကိုယ့်ရဲ့ယင်ထဲမှာစဉ်းစားတွေးတော်မိတာမျိုးဖြစ်ပေါ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့မိသားစုပါရချမ်းတွေကိုပျော်ရွှင်စရာကောင်းသောလမ်းစာလေးကိုစတဲ့ဖောက်လို့ရတာမျိုးအစာပြူရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့ဒီချိန်ကနေစတယ်ပြီးတော့ဘဝမှာတပြည်းပြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းဆိုသောကံကြမ္မာတွေနဲ့ကြုံတွေ့ရပါလိမ့်မယ်ဒီဝသနာပါလို့ထီထိုးခြင်းနဲ့ဗုဒ္ဓဘုရားသမီးများကတော့တိုးယွာကနေကအဲ့လိုအမျိုးအစွေတွေရဲ့အမည်နာမကိုတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်ကြိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်
ada lu ia di dah kalau dia pun ada boleh tengok lu ya baru, no? Jadi yang ini kalau mimi emas itu cuma bebas pinggul ini, ada mula amin dengan emas itu, amin dengan emas itu, air luhan lu itu, tapi lucian apa sih, kau tu yang kiri alam tiga kau mau dua balik ni dek, insan sih itu amin. Kangenu, nyenjedu, amuru, adalah hanuri masihdo, pengu ini amai terai di jakuri sadi aje, ayu ni anuri tanshin lochen aje, kudu nyengkai dia alam, biar kau mau tua balik ni dia. Gusla biro, jawab itu abi ni aje, tapi dah kerja mahu sahden, hajaroma siapa le? Jawab itu abi dia ini mah. Aku doking ini ada mungkin yang cukup, tapi kak ngaji, tapi kak aku tu, ai jama, kuat, pelan-pelan ni jadi main buku, aku ini macam senjata biru ni ye. Ati jam siari, selai biru ati jam malah, ngaji orang tu berpisah malah suatu jauh yari, ulah aku ini macam senjata biru ni. Jadi, mungkin tahun dah jiman jekaroh, bawa mah, sejak suatu pih, loka lema luri acuh biru tu. Ludiya apa ye di main buku kita aku ye jenama mualin tau tak cemarai, mualin apa belum aku cuma le solusian lo, seingat biasa sahaya tau ye sahdi apa, adlu mual bawa mah, aku pih cincu, sana le diwa lawali mele, ya, aku, nak aku ah seingat siapa pada solusian lo, di kala tu mah, cuchan cuita cincu aku ber seingat ada di, di cing mah aku guru ramat tahu. Mungkin jadi niama, malu apa nih? Kongja zaidi niama, malu apa nih? Pesan itu apa? Adalah halu itu juga kuma tuh itu disegi alam itu jombi ada pada. Negeri jadi apa? Tadi itu ya kan jadi masalah seno, kiri itu buat apa? Adik kiri ya pianalan ya bawa maku ya iwaje imaje di sate kau teh kau balik melaya. Ini nasi mesin ni ane negaroh, malu seno alu itu lewara, malu seno zakar itu. Yowaran mula jombiat ada, ada orang berke cuci jenjang le sedoka yowaran mula cuba ada pada. Tiada mana balu tiada jenah mesui dekat oh, ukur bagan tarian nama bagan zini na jang ini na, ada lu ni anu di mana sajiba mesui dua jombi dua kena tu jengdi tu balik me, ni anu di dia bi kau jauh cina jasi bu yeri ane ni kat oh, awa yang milo awa yang pelan sahdi apa. Ancient mana dah mah Tony Jin Apian, Tony Jin Apian, Google ni kan di alam bila kau mau dua balik ni dek ya, ada di sini ni sahaja video, betul betul buat orang canggung si, lakukan si, beri ane ya kian si, ada lu mubiar video tawa, benda ni tawa mana solusi ni, dapat di di tawa beri lepas, no, ada di sini ni jalan ni dah dah siap canggung nari, jombi ya balik ni, Tony Jin kala mah le dah siap canggung bawa balik ni, no. Musa lebi lo, tau jahat ini ada debat tak cuma. Tau jahat ini dia ini mah, menangun hanya kisah, mencuan jenah lo dibul lo ni dia kisah, pesia sido kisah, yasia sido kisah, adalu hanu ne pada bi aku ini mah, semacam ni gue yari, senjata itu ni lalu kita pare, ni oleh tau tak jiman jekalo, awet ni ane pada bi mengal kisah. Asal dua kisah, tiga kisah, sabi apa yang nampak tapi, kong-kong, wanda dia ni cukup jenah. Daga kuih jenah macam ni orang tahu dah apa, no? Wanda dia sekarang, wanda dia sedua, wanda dia tiga sudah hamil lagi juga, ni orang tahu dah ni barai. Macam ni orang macam belum hamil cuma leh solusian, no? Kau masih do, oh sabi sih tu, oh, macam ni nama kau tu gua ya tu gua jang piao. Bayar ni belum sabi do, belum lawan kau mula solusi senjata tu itu ni deh. Mian le tang, mian le mai belu hamil seni siari jom le solusian. Lepas ini ya, bawa ini ni pada bi asing orang betul, asing macam itu. Adik itu jom, kita ni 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 bawa ini ni itu, cuci yang bu atau buat, sejuk aja yang ni lah, tuh cuci bawa depan le. Ni ni le, bawa jadi apa ni le? Kita dah masuk solusian, cuci cuci mana ni jom le bi, muzik ni ni pada bi, bi nyai ni pada bi, awam ni ni pada bi, ada yang ke alam. Kangkang jenis itu hamil di jombi apa lima? Inang sih mesuanya ni negara, kuye inang berbuat jangkiu biro, angin mu tiada muiji, usah bersih, panjai mu, lalapan apa terusnya, tu mutu angkang kangkang jenis itu kuingkang ni jasi apa lima dek ya?
ที่ว่าจะมาบาลูที่ทุกอย่างเราไม่สวยงามก็เชิงเวรได้เลยอะไรนี่อ่ะมีอะไรมาชาจีบะเชิงเวรท่าเรน่ากระดาท่าเรน่าเลี้ยท่าเรน่าอะไรหามูริมาชาบะมาวิบะด่าเลยท่าเลยท่าได้ชีดอนี่อ่ะมีอะไรมาชาจีบะไอ้นี่อ่ะมาไม่สวยด้วยจูบีโตกันนะทุกเจนดีดูไปเลยไหมยันอะไรที่แบบวิเคราะห์ยูชันได้ยาชีบุยเรียนนี่เนี่ยก็รู้แต่ที่เนี่ยกูได้เงี้ยสามไม่สวยบางทีกูเลยจุ่มเลยลูกเรียนเสียชีก็เลยดูไหมตอนนี้เนี่ยปัจจัยในสุรุษเนาะตั้งแต่ตอนนี้ดีกาละก็มาการกังจินสุดอ่ะพี่มิวเลยจงด้วยดีแล้วยังใครได้อารมณ์กินเส้นปั๊บเดียวกว่าบาลีเนี่ยเดียร์บุษเลยพี่รอเสน่ห์ตามมีเนี่ยด้วยแต่ปัจจัยการจมาเสน่ห์ตามมีเนี่ยยินเนี่ยมาเจ้ามีมุจจ์กวยกว่าเกเรดูดีเนี่ยเปลี่ยนในสงฆ์ด้วยยาสังขารตัวเลวดีกูน่ารู้จักเปลี่ยนเลยลูกไก่นั่งบูบูไปแต่กูยังยินได้มาเมื่อเล่นตองตานี่เลยเจ้ามาอีเนี่ยปัตตาบีมันก้องโน่บูสูดอยู่กับวิธนาลีเปลี่ยนเลยอ่ะอ๋อตัวลองเปลี่ยนเลยก้องมุ่งบูบูเลยแต่กูยังยินได้มาเส้นตาดูดอนี่เลยเมื่อเล่นตองตายีมันจะกระโดดตาทำมีเอาเล่นเหตุการณ์เงยเวรดูดีเย่ยูเอจับปั้นได้วาดมาซาดีอาเป็นอะไรกูกูแต่ส่วนนั้นเนี่ยปั้นบูกูยินได้บูบูไปเมื่อเล่นตองตานี่เลยมันมีอะไรไหมไปดูหาไม่เจอเลยสุดท้ายเนาะกูแต่งเสียงจีมาเลยดูดีเนี่ยปัตตาบีก็ได้ทุกอย่างวันนี้เสียสิทธิ์ใครเสียเลยจูดีอะไรอยู่พี่บอกว่าแต่ตุ๊ดกิสาอารมณ์กูมาบ้ามาอภิมันยังไปวิมีอยู่ไปคนละแค่เลยกูกิสาจ้ารออภิมันสิอภิชาเลยตัวเจ้าอัตลูหามอยู่เจตนาอยู่ดีมันมีอะไรไหมจูดีอะไรอยู่พี่บอกว่าแต่บาร์เลยสิ่งเสียนี้เนี่ยสนิทตาตบีดีก้ารอตีกาลาไปมามีด้าซูเนี่ยเส้นปีจีมาเลยซีซีลงลงชิจิเก่งเงี้ยนุ่นนุ่นทุ่นทุ่นอันนั้นเราหามูชีเจียนเพียงเนี่ยมีชีรามอยู่ดีจังสิ่งต่อไปยาวรามอยู่พี่บอกว่าได้ป่ะเลยเงยเวรเลยสนิทตาตั้งไม่อยู่เองการสัตว์มาสูรุษเนาะอ๋อซาอาณาจิมาเลยดูเอาเงี้ยเนี่ยดูเดียวอีปั้นบุกุยมูจังบอกว่ามาซาซาเนี่ยดูเดียวดูเดียวจังแลนซาเลยซาเดพี่บอกลาบาลีเมย์ไอ้น้องเชนสันนิษฐานมีดูมาเราสูรุษเนาะลงงานนักวิ่งนักคู่เนี่ยตู้เดียวเอาเงี้ยเจ้าจงดูยามเนี่ยตู้เนี่ยตู้ว่าเราชี้เจ้าเงี้ยเจ้าเงี้ยนั่นนามชิวเมื่อตู้ยามมองตัวมีดสูดอ่ะพี่มีดเนี่ยจงดูยามจะป่าเลยไอ้เราไอ้ที่ล้วนสุ่ยดิจงลงตัวร้านเนี่ยบอกว่ามาพิจารณาเสียอารมณ์ชิดตัวบาลีไหมไอ้เราดีกาล่าไปมาคิดจากแค่น่ะเพื่อขวายรามอยู่เส้นมาดีรามอยู่เลยอะน้องดิฉันมากองซาบุน้องดิฉันมาพิจารณาบุน้องดิฉันมาสิ่งที่บุสุราน่าเลยดีวะแกเสนอตามมีเนี่ยทีทุ่งเนี่ยไม่สวยเนี่ยก็รอเสื้อผ้าก็ตัดเป็นเนี่ยติ้งอุดมเนี่ยอะไรลูกนี่น้ำเนี่ยชาจีบะไม่สวยด้วยจูบีตอกันนะกูไปบาลีไหมยันอะไรดีวะวิการยูเช่นนั้นยาชีบุเยรยานี่เนี่ยก็รอเอ็งไปตามวันเจ้าแต่สิ่งเหล่านี้อาเป็นกูด้วยยังแค่ได้อารมณ์ปีเดียวก้องมองตัวบาลีไม่ได้เนี่ยแกฉันไม่สวยเนี่ยอารมณ์เช่นนักกูสิเนี่ยบาลีสิวาเลลาบาลีเลยตู้เตจ้าบาลีพี่อันนี้เยรีเลยกินชินจ้าบาลีเนาะแกฉันไม่สวยเนี่ยฉันว่าเราไม่อยากได้เนาะแกดีแล้วกว่าเลยอารมณ์เราไม่สวยเนี่ยแต่ตาကျွန်တော်တို့ရဲ့မင်းသိန်းက channel အားဆိုရင်ဒီဟောင်းမြတ်ရဘုရားပြီးပြဆက်မှုတွေရှိနေတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ channel ဒီမှာရပါဟောင်းမြတ်ဟောင်းကမြတ်အမြဲတမ်းစင်နေရတဲ့လေမိသားစုအားလုံးကိုတောင်းတဲ့မြောင်ချီတော့ပို့ပြီးပြီးတော့ခင်ဗျာကျေးဇူးများတင်ပါတယ်။